Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာ Python ရဲ့ overview လေးသူရဲ့ other jazz R နဲ့ jazz ဘယ်နေရာမှာသုံးနေရှိလဲဆိုတာပြောပြီးသွားတယ် okay အဲ့ထက်လည်းအများကြီးပို့ပါတယ်ကဲဒီတစ်ခေါက်မှာကျွန်တော်ဘာကိုပြောမလဲဆိုရင်ကျွန်တော် interpreter လေးကိုမိတ်ဆက်ပေးဦး interpreter ဆိုတာထူးထူးခြားခြားမဟုတ်ပါဘူးကျွန်တော်တို့ down လိုက်တဲ့ software ပါပဲကျွန်တော်တို့ website ကနေ down ပြီးတော့ install လုပ်လိုက်တဲ့ဟာဒီပင်လေပါပဲတော့ interpreter ပဲ interpreter ဆိုလို့ထူးထူးခြားခြားသွားရှာနေဟုတ်နော် okay interpreter ဆိုတာဘာလဲဆိုတော့ interpreter is a kind of program interpreter ဆိုတာလည်း program တစ်ခုပဲ software တစ်ခုပဲဘလို့ software လဲဆိုတော့ use other program တခြား program တွေကို use run ပေးတဲ့ software ဟုတ်နော် use ဆိုတော့ကျွန်တော်တို့ EAC တစ်ဖိုင်မှာနှစ်ချက်တော့ writer နဲ့သူပါပဲနော်စပြီးတော့ run ပြီးတော့အလုပ်လုပ်တယ်လိုရင်း interpreter ဒီကြားခံ matching code ကိုမပြောင်းခင်ကြားထဲမှာကိုရေးလိုက်တဲ့ source code ကို matching code ပြောင်းပေးတဲ့ program လို့မှတ်ထားပြီဟုတ်ပြီကဲနည်းနည်း procedure လေးတစ်ချက်ကြည့်မယ်ဒီမှာ procedure အနေနဲ့အတူတူချာမရှိပါဘူးဒီမှာကျွန်တော်တို့ရေးမှသည်ကျွန်တော်တို့သင်မှသည်ဘာလဲဆိုရင် program ရေးတယ်ဆိုတာဒီကျွန်တော်တို့ဘာလုပ်လဲ source code ရေးတာကျွန်တော်တို့ဒီ source code အဲ့ source code က computer တန်းနားလဲတယ်မထင်နဲ့မလဲဘူးအဲ့ဒီဟာတွေကိုနောက်ကကိုရေးလိုက်တဲ့ code ကိုလောလောကူကူ run ဖို့အတွက် interpreter တွေကလုပ်ပေးထားတယ်ဂျားကန်စင်ပါပြောင်းလဲဆိုရင် byte code ကိုပြောင်းတယ်ဟုတ်နော် intermediate format လို့ခေါ်တယ်ဒါ matching code မဟုတ်သေးဘူးနော်ဒါ programming လေးလာတဲ့ကြားဦးနားပါရှိမယ် computer သည်0နဲ့1ပဲနားလဲတယ်0နဲ့1မဟုတ်ကျန်တာဘာမှနားမလဲဒါပဲသူနားလဲအောင်ကျွန်တော်တို့အစင်စင်ပါလုပ်ပြရလဲဘာသာပြန်ပေးရတယ်ဂျားကန်လုပ်ငန်းစဉ်ဘာလို့လုပ်လဲဆိုရင် byte code compilation လို့ခေါ်တယ်နော်ဒါ byte code ပုံကျွန်တော်တို့ရေးလိုက်တဲ့ Python ဒီ .py file extension က computer မှာခွဲထားတဲ့ .py အဲ့ .py ကျွန်တော်တို့ဒီ byte code ရင်ပြောင်းတယ်ပြောင်းပြီးပြီဆိုမှ Python virtual machine ကျွန်တော်တို့အခု down ထဲမှာအကုန်ပါတယ်အဲ့ software တွေစင်းနေလုပ်ပြီးသားဟုတ်လားအဲ့ဒီပုံမှာသူဘာလုပ်လိုက်တော့ run ပြီးမှကျွန်တော်တို့လုပ်တဲ့လုပ်ဆောင်ချက်တွေအကုန်လုံးရသွားတယ် okay မနော်ဟုတ်ပြီဒါဒီပြင်ကျွန်တော်တို့ interpreter ရဲ့လုပ်ငန်းစဉ်လေးအဲ့ဒီကျွန်တော်တို့တစ်ချက်ကြည့်မယ်ဒီမှာအခုလောလောဆယ်ကိုင်နေတဲ့ software ကိုကြည့်လိုက်တာ PowerPoint ဟုတ်လား PowerPoint ဒီသူ့ရဲ့ source code ကိုကျွန်တော်တို့မြင်ရလားမမြင်အောင်လေသူလုံးပြီးတော့ခေါ်ပေးလိုက်ဒီမှာတစ်ချက်ကြည့် PowerPoint ရဲ့ဒီနေရာကိုကျွန်တော်တို့ကြည့်မယ် PowerPoint ရဲ့ဒီနေရာကိုကျွန်တော်သွားပြီးတော့တစ်ချက်သွား show မယ် PowerPoint program file Microsoft Office နော် Microsoft Office 2016ကသူ့ရဲ့ PowerPoint file တွေအများကြီးပဲဗျာနော်ခဏလေး PowerPoint ပေါ် right click နဲ့လူပြိန်းလို့လုပ်တော့မယ် property လည်းရတယ်ဒီမှာနောက်ပိုင်း version တွေမှာဒီထိပ်မှာ open file location ပေါ်လာတယ်ဒီမှာကြည့်ဒါဒီ PowerPoint ရဲ့ root Office 2016ထဲရပါကြီးလဲဆိုရင် PowerPoint ကျွန်တော်တို့ရဲ့ PowerPoint.exe file တွေတွေ့လားဟုတ်ပြီနော် application file လေးဒီထဲမှာရှိနောက်ဆုံးသူလုံးခိုးလိုက်တဲ့အခြေအနေဒီအခြေအနေရောက်စိုးကုတ်အခြေအနေဟုတ်လားဟုတ်ဘူးလေစိုးကုတ်အခြေအနေကproject လုပ်တော့မယ်သုံးတာတကယ် distribution ပိုင်းဖြန့်ချိမယ်ပိုင်းဆိုကျွန်တော်တို့ဘာဖြစ်သွားရလဲဒီလိုအခြေအနေတွေဖြစ်သွား dynamic link library တွေပိုင်းနဲ့ဒီအခြေအနေရောက်ဖို့အတွက်ကျွန်တော်နောက်ထပ်တစ်ဆင့်ကျန်နေဗျာအခုနကကျွန်တော်ပြောတယ် Python ရဲ့ run နေတဲ့လုပ်ငန်းစဉ်ဒီဒါပဲ so goes ပြီးရင် byte code compilation ပြီးရင် run time မှာ run လိုက်တယ်ဒါ Python ရဲ့ run နဲ့လုပ်ဆောင်ချက်ပြီးရင်ကျွန်တော်တို့ EAC ပိုင်းခုတ်တဲ့ဟာတွေဟုတ်နော် EAC ပိုင်းပြောင်းတဲ့လုပ်ဆောင်ချက်တွေရှိတယ်အဲဒီ library နာမည်လေးတွေဒါခုဘူးဒီပိုင်းတော့မရှိသေးပါဘူး beginner အနေနဲ့စမှတ်နာမည်လေးပဲမှတ်ထားလိုက် py2 EAC ဆိုနော်နောက်ထပ်က py installer တို့ py installer တို့နောက်တစ်ခု freezing ဆိုတဲ့ဘာတွေရှိလဲဆို library တွေရှိတယ် module တွေရှိတယ်အဲ့ကောင်တွေသုံးပြီးကျွန်တော်တို့ဘာပြောင်းလဲအဲ့ဒီ format ကိုပြောင်းတယ်โอเคမနော်အဲ့ဆိုကျွန်တော်တို့ဒါ Python interpreter ဘယ်လိုလုပ်လို့လဲသိပြီကိုလုပ်ရမှာပါလဲ source code စီရမှာโอเคမနော်ကဲအဲ့ဒီတော့ကျွန်တော်တို့ source code စီဖို့တဲ့ source code ကို Python language မှာဘာတွေနဲ့ရေးတင်လဲဟုတ်မနော်ဒါတခါတည်းပြောထားအောင်မယ်ပုံမှန်လေ့ကျင့်ခန်းပုံမှန်ကျူရိုရီမှာသုံးတဲ့ tool လောက်က software လောက်ကတော့တကယ် professional မှာမသုံးဘူးဟုတ်မနော်အဲ့သုံးတဲ့ tool တွေဒီ professional သုံးတဲ့ tool တွေ IDE တွေဒီကျွန်တော်တို့သွားမယ်တကယ်လုပ်ငန်းစဉ်ကဘာနဲ့ရေးရလဲဆို IDE နဲ့ရေးတာနောက်ဆုံး ID တော့ ရိုး ID မဟုတ် free ID တွေမဟုတ်ပတ်စံပေးရတဲ့ ID တွေနဲ့ commercial software ဆိုတော့အကုန်လုံးဒီအကုန်ကြားရှိတယ်ဟုတ်လားဘာတွေအားသာလဲဘယ်လိုတွေထူးလဲဆိုတော့ကျွန်တော်တို့နောက်တစ်ခေါက်သင်ခန်းစာတွေမှာလေ့လာကြမယ်ဗျာ okay thank you ဗျာ